ဤရီတိုင်းဒေသကြီးငပူတော်မြို့နယ်ကျုံကူကြီးရွာမှာဖေဖော်ဝါရီလ17ရက်နေ့မနက်ပိုင်းကမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပြီးတော့နေအိမ်12လုံးမီးလောင်ခဲ့ရပါတယ်။ကျုံကူကြီးရွာအထက်စုပိုင်းမှာမနက်9နာရီအချိန်မှာဥမမောင်ကြီးနေအိမ်ကနေပြီးအစတင်ပြီးမီးလောင်ကျွမ်းခဲ့တဲ့အတွက်ကြောင့်မီးလောင်ချိန်45မိနစ်ကြာမြင့်ခဲ့ပြီးတော့နေအိမ်12လုံးမီးလောင်ကျွမ်းခဲ့က28,900ကျော်ဘူးပျက်စီးဆုံးရှုံးခဲ့တယ်လို့ငပူတော်မြို့နယ်မိသက်ဦးစည်းမှုဦးမင်းအောင်က DBB ကိုပြောပါရယ်။ကျုံကူကြီးရွာအထက်စုပိုင်းမှာမီးလောင်ကျွမ်းမှုကြောင့်နေအိမ်12လုံးကျော်မီးလောင်ဆုံးရှုံးခဲ့ပြီးတော့အိမ်တော်စု14စုလူဦးရေ50နီးပါးဒုက္ခရောက်နေပြီးတော့ကျောင်းသားကျောင်းသူတွေလည်းပါဝင်နေတယ်လို့ဒေသခံပရဟိတအသင်းကဆိုပါရယ်။မီးလောင်ကျွမ်းမှုနဲ့ပတ်သက်ပြီးတော့ဦးမမောင်ကြီးကကျုံကူမြို့နယ်ရဲစခန်းမှာရဲသက်ကြီးပုံမှ285နဲ့အမှုဖွင့်အရေးယူထားတယ်လို့မြို့နယ်မိသက်ဦးစည်းမှုကပြောပါရယ်ရှင်။